ခဏလေးရနာခဲ့ရတဲ့ကျွန်တော်တို့ရဲ့မဇိမအီလက်ရှင်တပိတ်ကိုပြန်လဲစတင်လိုက်ပါပြီ။နောက်ပတ်တဲ့ကြိမ်ထုတ်လွှင့်မဲ့ဒီစီဇန်ကိုစနေနေ့ညနေ9:00နာရီတိုင်းမှာကြည့်ရှုနိုင်မှာဖြစ်ပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကဒီရွေးကောက်ပွဲတုန်းကတိုင်းသားပါတီတွေထဲမှာဒေသခံတိုင်းသားပါတီအနိုင်ရတဲ့တိုင်းသားပြည်နယ်တွေထဲမှာရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်ဟာထိတ်
ဒီကြေးရွေးကောက်ပွဲလာမယ့်2024ခုနှစ်ရွေးကောက်ပွဲကတကယ်ကြီးတိရမှုတိတ်တော့မရှိလာပါဘူးဒီကြေးရွေးကောက်ပွဲလာမယ့်2024ရွေးကောက်ပွဲကတော့တိုင်းသားပါတီတွေအတွက်ဘယ်လိုမျှော်လင့်ချက်အသစ်တွေယူဆောင်လာပေးမလဲမဲဆန္ဒရှင်တွေကိုဘယ်လိုကတိတွေပေးပြီးတော့ဘယ်လိုအလုပ်ဖြစ်အောင်လုပ်ကြမလဲဆိုတော့လေကျွန်တော်တို့စောင့်ကြည့်ရမှာပါတစ်ဖက်မှာလည်းရှမ်းပြည်နယ်လို့ပြောလိုက်ရင်တကြောပြန်
ပါတီအမတ်လောင်းတွေတစ်ဖက်ကဒီပါတီခေါင်းဆောင်ပိုင်းနဲ့နောက်နိုင်ငံရေးလှုပ်ရှားသူတွေနဲ့ကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ဒီပါဝင်ဆွေးနွေးမှုတွေနဲ့မိတ်ဆက်ပေးကြပါတယ်ဒီဘက်ကမတ်အေးတီရာမြင့်မှာသူကလာဟုမြို့သားတို့တွေပါတီရဲ့ဥက္ကဋ္ဌဖြစ်ပါတယ်ဒီကတော့ကိုမော်ထွန်းအောင်ပါသူကအဲ့စနယ်ဒီပါတီဝင်နောက်မူဆယ်ခရိုင်မဲဆန္ဒနဲ့အမှ
ဒီဘက်ကတော့ဆရာဣမောင်ကျော်ပါဆရာဣမောင်ကျော်ဟာဒီနိုင်ငံရေးလာသွန်းတဲ့သူတူဖြစ်ပြီးတော့သူကိုယ်တိုင်ကတော့အင်အေဒီကိုအပြည့်အဝထောက်ခံသူတူဖြစ်တယ်လို့သူ့ရဲ့ဒီဆိုရှယ်မီဒီယာကိုကြည့်ပြီးတော့ကျွန်တော်တို့တွေ့ရတယ်ပေါ့လေအဲဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့ရှမ်းပြည်နယ်လို့ကျွန်တော်တို့လက်ရှိအချိန်မှာပြောကြပြီဆိုရင်လက်ရှိဖြစ်နေတဲ့တိုက်ပွဲတွေကိုကျွန်တ
ဆိုတော့အရင်2005ခုနှစ်ရောအရင်2005ခုနှစ်ကလေရှမ်ပြည်နယ်မှာတချို့နေရာတွေဥပမာကျေးတီလေကြာစတဲ့နေရာတွေမှာတိုက်ပွဲတွေဖြစ်နေခဲ့တဲ့အတွက်တချို့မြို့နယ်တွေမှာရွေးကောက်ပွဲမကျင်းပနိုင်ခဲ့ပါဘူးဆိုတော့ဒီပြဿနာတွေအကုန်လုံးကိုအဖြေရှာကြည့်ရရင်ငြင်းညာရေးပါပဲဆိုတော့ကျွန်တော်တို့ဆွေးနွေးပွဲရဲ့ပထမဆုံးမိန့်ခွန်းအနေနဲ့ငြင်းညာရေးနဲ့စကြအောင်ပါအဲကျွန်တော်တကယ်တော့ဒီဆ
ူတာလာဘေကတချို့အခက်အခဲကြောင့်ကျွန်တော်တို့ဟိုနောက်ပိုင်းမှာဝင်လာမယ်လို့ယူဆပါတယ်ဗျကျွန်တော်ပထမဆုံးဟိုမေကုံမေးကျင်တာဗောလေလာဟူပါတီကိုကျွန်တော်မတ်အေးစန္ဒာမင်းကိုမေးကျင်ပါတယ်အဲဆိုတော့လက်ရှိချိန်မှာတိုက်ပွဲတွေဖြစ်နေတယ်ရှိနေတယ်ဗောလေဒီအမရဲ့လာဟူပါတီအနေနဲ့ဒီနေရာမှာရှမ်းပြည်နယ်တနိုင်ကလုံးဘုတ်ပဲနဲ့အမတို့ကျွမ်းကျင်ရာနယ်ပယ်အဲနေရာဒေသဗောလေမြို့နယ်အသီးသီးမှာတိုက်ပွဲတွေရှိနေနေရာတွေမှာတိုက်ပွဲတွေရောကြသွားအောင်လုပ်ဖို့အတွက်အမတို့ပါတီရဲ့ပါတီမူဝါဒဘယ်လိုရှိတယ်လဲမှာကျမတို့ကအဓိကဗောနော်ဒီဒီမိုကရေစီဒီကျမတို့ဖက်ဒရယ်ပြည်ထောင်စုကိုကျမတို့ကဒီစနစ်ကိုသွားဖို့အဲတိုင်းရင်းသားအားလုံးအတွက်ဗောနော်ကျမတို့မြန်မာနိုင်ငံကြီးအတွက်တကယ့်ကိုအမခံချက်ပေးနိုင်တဲ့ကျမတို့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုသွားဖို့ဆိုလို့ရှိရင်ကျမတို့ gain change ရေးရမဖြစ်မနေလိုအပ်တယ်ပေါ့နော်အာ now ဒီ gain change ရေးရဖို့ဆိုတာကလည်းကျမတို့ဒီ federal ပြည်ထောင်စုကိုမဖြစ်မနေပေါ့နော်အာဒါကိုကျမတို့ကတည်ထောင်မှရမယ်ပေါ့နော်ဒါကြောင့်မို့လို့ကျမတို့ကဒီတိုက်ပွဲတွေ short ချဖို့ဆိုလို့ရှိရင်မဖြစ်မနေကျမတို့ကဒီအဲတွေ့ဆုံဆွေးနွေးပွဲတွေနိုင်ငံရေးစပွဲဝိုင်းမှာပေါ့နော်အခုကျမတို့ဒီပင်လုံညီလာခံ21ပင်လုံညီလာခံကနေတဆင့်လဲကျမတို့သွားနေတယ်ဒါပေမဲ့အဲချင်းတလောက်ပေါ့နော်ချင်းတလို့ခရီးကမပေါ့မြောက်ဘူးဖြစ်နေတယ်ပေါ့နော်ဆိုတော့ကျမတို့ကဒီတကယ့်ကိုတိုက်ပွဲတွေ short ချဖို့ဆိုလို့ရှိရင်အချိန်ချင်းကျမတို့တွေ့ဆုံဆွေးနွေးမှုတွေလိုအပ်တယ်အဲနောက်တစ်ခုကအပြန်အလှန်ပေါ့နော်ကျမတို့ဒီအပြန်အလှန်အပေးယူနေပေါ့နော်အကျမတို့ကဆွေးနွေးညီနိုင်ပြီးတော့ဒီသဘောတူညီချက်တွေရရှိပြီးမှသာကျမတို့တိုက်ပွဲတွေကဒီထက်မကပိုပြီးတော့ short ချနိုင်မယ်ပေါ့နော်အခုချိန်လိုမျိုးဆိုလို့ရှိရင်ဒီကဲဒီဆွေးနွေးပွဲတွေအချိန်ချင်းကျင်းပနေပေမဲ့လည်းအထက်မှာကျင်းပနေပေမဲ့လည်းကျမတို့ဒီအောက်ခြေမှာကျတော့တိုက်ပွဲတွေဖြစ်နေတယ်ပေါ့နော်တကယ်တကယ်ဒီကျမတို့ဒီ GMC အနေနဲ့ဆိုရင်လည်းဘာမှဟိုထိထိရောက်ရောက်နေပေါ့နော်ကျမတို့တော်ဖြည့်ရှင်းနိုင်တာကျမအနေနဲ့မတွေးရဘူးပေါ့နော်အဲဆိုတော့ကျမတို့ရဲ့ဒီပါတီရဲ့ဟိုမူအရောပေါ့နော်အဲကျမတို့ဒီတွေ့ဆုံဆွေးနွေးညနိုင်ပြီးတော့
တိုက်ပွဲတွေလျှော့ကြအောင်လုပ်ဖို့ရဲ့နောက်ပြီးတော့ဒီအဓိကတော့ကျမတို့ငိန်ချမ်းရေးပေါ့နော်ငိန်ချမ်းရေးကကျမတို့ကမတိချာတွင်မရတရွေးကတော့တိုက်ပွဲကတော့ကျမတို့စက်ဖြစ်နေအောင်ပါပဲဒီငိန်ချမ်းရေးရဖို့ဆိုရင်ကျမတို့ကအဓိကကတော့ဒီဖက်ဒရယ်ဘူဝါဒချပြီးတော့ဖက်ဒရယ်ပြည်ထောင်စုကိုကျမတို့တည်ထောင်ပြီးတော့တိုင်းရင်းသားဒဏ်သူရေးနဲ့တကယ်ကျမတို့ကိုယ်ပိုင်ပြတ်ထမ်းခွင့်
ngain chan ye ya shi ma tmaru di tai kwe ri ya ho tmaru pa pyaot twa aw lou saung nai ma phit par de lu tma a ni ne pyo chin ma de okay jesus tin ma de pya chano di ama thae pyo twa de thae ya james ro a lou ma lou nai mu sa ta phin swin ni pwe ri lou de ta kae mi ma tai pwe ri phit ni de so de kaisa na patat pi lo di bak ka di nai ngain la tong that tu le phit de naw tai yin da yee u le dau shao pyo ni so ni de sia u yin maung chaw chano me gung me chin ma de pya so le shi yin ne di ga tu di yue kaw pwe tit la de chain ma ngain ngain yee so de ကောင်းစဉ်ကိုကြွေးကြော်လာတာပေါ့လေဒါပေမဲ့အခုနောက်ကတကယ်မြေပြင်မှာအခုနောက်လို့လားဟုပါတီကလို့တကယ်မြေပြင်မှာနေတဲ့လူတွေကြတော့နေ့စဉ်တိုက်ပွဲနဲ့ရင်ဆိုင်နေရတော့နေ့စဉ်ဒီအဲစစ်ပေးချောင်းတွေနဲ့ရင်ဆိုင်နေရတော့ဆရာဆိုတော့အဲဒီလက်ရှိ NLD အဲ့တော့လည်းငယ်ဘောင်းစုံဆိုတာလေဒီငါလွယ်ရင်ဂျန်နယ်လေးနဲ့ကိုင်ဖွဲ့ရေကုံလုံးလောက်ကရှမ်ပြည်နယ်မှာပေါက်ဖွားလာကြတာများတယ်တေချာပြန်ကြည့်မယ်ဆိုရင်ပေါ့နော်ဟိုကေအေးရဆက်ပေါ့ကေအေးကြည့်လိုက်ကေအေးလည်းကုတ်ခိုင်နေတဲ့မှာစတာပဲကုတ်ခိုင်နေရရောက်ပြီးတော့မှာစဖွဲ့ကြတာပေါ့နော်ဆွဲကကြတော့နောက်တစ်ခုကရှမ်ပြည်နယ်ကတိရုပ်နဲ့ဆက်နေတယ်နောက်လာအိုးနဲ့ဆက်တယ်အောက်
ဒီမှာကတော့လက်နက်ကင်ဖွဲ့တွေကရှမ်းပြည်နယ်အများများတယ်เนาะအများများတယ်အဲ့ဒါကဟိုရေတွက်ကြည့်မယ်ဆိုရင်တော့လက်နှစ်ဖက်တော့မကဘူးထင်တယ်တော့နှစ်ပေါင်းများစွာလဲကြာပြီပေါ့เนาะအဲ့တော့စစ်မျက်နှာတွေကလည်းရမ်းကျယ်တယ်စစ်မျက်နှာတွေကကျယ်တယ်ဆိုတာကထိတွေ့နေတဲ့ area တွေကဟာ SSB နဲ့တွေ့တဲ့နေရာရှိတယ် RC ဆက်ဆက်တွေ့တဲ့နေရာရှိတယ်ဟုတ်လားဝါနဲ့ရင်ဆိုင်ထားရှိတယ်ကိုကရှိမယ်ဟုတ်လားအော်ဖမှာဆိုရင်လည်းဒီရှမ်းတို့ကြရတို့ကြရတို့မွန်တို့ဟုတ်လားအဆက်တွေပေါ့ဆိုတော့မွန်မပါကြရတို့ကရင်ညီတို့အဆက်တွေပေါ့ရှမ်းကြရအဆက်မှာလည်းထိတွေ့မှုရှိတယ်ဆရာဒီနေရာမှာကျွန်တော်ကဒီအစိုးရအနေနဲ့ပေါ့လေအစိုးရဆိုအခုရွေးကောက်ပွဲနားနီးပြီဆိုရင်တော့ NLD အနေနဲ့ပေါ့လေ NLD ပါတီရဲ့ကျွန်တော်တို့ဒီရွေးကောက်ပွဲအကျညာဆန္ဒနေမှာလည်းတောက်လျှောက်တွေ့နေရတဲ့ငြင်းချမ်းရေးပေါ့လေဒါမဲ့ဒီပါတီရဲ့လှုပ်ဆောင်ချက်ပေါ့ဆရာအနေနဲ့ပါတီရဲ့လှုပ်ဆောင်ခြင်းငြိမ်းချမ်းရေးမှာလှုပ်ဆောင်ခြင်းကိုကြာဘယ်လိုမြင်လဲဆရာ။ဟောငြိမ်းချမ်းရေးအဲ့လိုပဲလေကျွန်တော်အခုပြောတာလည်းခြုံပြီးတော့ပြောတာပေါ့နော်။ငြိမ်းချမ်းရေးပေါ်လို့ပြောချက်ဆိုတာကတော့မဟုတ်ဘူးကြာ။တနိုင်ငံလုံးဆိုတဲ့အခါကျတော့ဟိုငြိမ်းချမ်းရေးကိုဦးစားပေးတယ်ဆိုတော့ကျွန်တော်မှားတယ်ပြောမှချင်တယ်။ဘယ်လိုလဲငြိမ်းချမ်းရေးအဲ့လိုအရွယ်ကူဖြစ်ချင်းလို့ရတဲ့ကိစ္စတော့ပဲမဟုတ်ဘူး။အခုပြောသလိုခုနလာဟုပါတီကပြောသလိုပေါ့။သူကဖက်ဒရယ်တိဆောင်ရေးနဲ့ငြိမ်းချမ်းရေးနဲ့အကုန်လုံးချိတ်ဆက်တယ်။အဲ့နိုင်ငံရေးပြဿနာနဲ့စီးရေးပြဿနာနဲ့အလုံးချိတ်ဆက်တယ်ဆက်ဆက်နေတဲ့အခါကျတော့ကျွန်တော်တို့ကအခုသွားနေလမ်းဆယ်က27ရာစုကျွန်တော်တို့ပြီးတော့ကျွန်တော်တို့ကအခြေခံမူတွေချပြီးတော့ဟိုငင်းချိုင်းရေးကိုကျွန်တော်ဟောနော်ဆက်ကကျတော့ဒီတိဆောက်တဲ့ဖြစ်စဉ်ကနှီးတယ်ဗျအဲ့တော့နှီးတယ်နှီးတဲ့အချိန်တွင်းမှာကျွန်တော်တို့ကဘာလုပ်လဲဆိုတော့ GMC ကိုဖွင့်ပြီးတော့ဒီ GMC တွေကတော့တခြားလုံးလုံးနဲ့ဒီဆက်မှာအဲဆက်စင်းနာနဲ့ဖျင်းဆိုင်တဲ့နေရာတွေမှာထိခိုက်မှုတွေရှော့ဆင်နေရောဘုံကျွန်တော်တို့အထောက်အပံ့ဖြစ်မှာပေါ့နော်ဟုတ်ကဲ့ကျွန်တော်ခုနကဂျင်းစီကလိုလိုအပ်ချက်တော်တော်လေးရှိတော့ကျွန်တော်ထင်တယ်ဒါကခုနောက်ဆုံးဆွေးနွေးပွဲမှာမှ GMC နဲ့ပတ်သက်တဲ့ဆွေးနွေးချက်တချို့ချတာတွေ့တယ်ပေါ့နော်အဲ့ဒါနည်းနည်းပို့ပြီးတော့အလုပ်ဖြစ်လာနိုင်စရာရှိတယ်ဟုတ်ကဲ့ဆရာဆိုတော့ဆရာကျွန်တော်ဒီငင်းချိုင်းဖြစ်စဉ်ထဲမှာတောက်လျှောက်ပါခဲ့တယ်ဆရာဒီဘက်ကဒီတောင်းပလောင်ပါတီကအာဆရာဦးတာလှဖေကိုကျွန်တော်အလှည့်ပေးခြင်းပါတယ်အဲဥတာလာပဲခင်ဗျာအငယ်ကိုတိုင်းလဲဒီတောက်လျှောက်ပါခဲ့တယ်ဗောလေငင်းချမ်းရေးဆွေးနွေးပွဲတွေမှာအငယ်တက်တယ်တယောက်ဆွေးနွေးတာတွေလဲတွေ့ရတယ်ဆိုတော့ဘာကြောင့်ဒီငင်းချမ်းရေးဆွေးနွေးပွဲတွေကအဆင်မပြေဖြစ်နေရလဲကိုတိုင်းလဲကြုံတွေ့ခဲ့ရဘူးတော့ကိုတိုင်းလဲဒီတောင်းပလောင်ပါတီရဲ့ဗဟိုလုံးမဆောင်ကော်မတီဝင်တယောက်ဖြစ်တော့တကယ်မြေပြင်ကအခြေအနေကိုလဲဒီဆရာမြင်တွေ့နေရမှာပဲဆရာဒီဆရာငင်းချမ်းရေးဖြစ်စဉ်ထဲမှာပါခဲ့တဲ့ဘာကြောင့်ဒီနှောင့်နှေးနေရလဲဆိုတဲ့အကြောင်းလေးနည်းနည်းလေးပြောပြပေးပါလားဆရာကျွန်တော်တို့ဒီလက်ရှိရင်ဆိုင်နေရတာကကျွန်တော်တို့ရဲ့ကိုစတန်ဒတ်ကိုအတ္တမာမာနတွေကြီးထွားနေတယ်လက်တိစုပ်တွေမဖြစ်ဘူးဟိုကိုရက်တည်မှုအပေါ်မှာပဲကိုတအားကြီးကိုဆွဆွဲမြဲမြဲ
ဆုတ်ကင်ထားတဲ့အတွက်ကြောင့်ဒီမဖြန့်သေးတဲ့လက်ပြီးဆုတ်တွေဟာဘယ်လို့မှလက်ဆွဲနှုတ်ဆက်ခွင့်မတားတဲ့အနေအထားမျိုးမှာကျွန်တော်တို့ကဒီ NCA ဆိုတဲ့စကလုံးဝတောင်မှအဲတချို့တော့ကျွန်တော်တို့ဟိုဆွေးနွေးဖို့ဆွေးနွေးဖက်တွေကျွန်တော်တို့ရဲ့မိတ်ဆွေအပေါင်းအသင်းတွေကလှောင်စရာတစ်ခုတောင်ပြောနေပါတယ် Nationwide Six Fire ဟုတ်ပါရဲ့လား Non Six Fire Agreement ဖြစ်နေသလားပေါ့လေ NCA ရဲ့ definition ကအဲ့လိုများလွဲမှားပြီးတော့မှဖွင့်ဆိုကြသလားဆိုပြီးတော့မှအခုဆိုရင်ကျွန်တော်တို့ဒီရှမ်းမြောက်မှာကြောင်းမဲဖက်မှာ NCA ထိုးပြီးတဲ့အဖွဲ့နဲ့ဒီအစိုးရတပ်မတော်နဲ့လည်းဖြစ်နေတဲ့အပေါ်မှာအဲ့ဒီ NCA ရဲ့ definition အပေါ်မှာမေးတဲ့မေးခွန်းကိုကျွန်တော်တို့မှာဖြေစရာမရှိပါဘူးအဲ့တော့ကျွန်တော်တို့ဒီနေ့ဒီအချိန်မှာကျွန်တော်တို့ဒီအခုကျွန်တော်တို့ခေါင်းစဉ်ပေါ့လေ2020ရွေးကောက်ပွဲနဲ့ရှမ်းပြည်ရဲ့ကံကြမ္မာဆိုတဲ့ခေါင်းစဉ်မှာကျွန်တော်ထင်တယ်ရွေးကောက်ပွဲထက်ညဉ့်ညာရေးကကျွန်တော်ခုခဏလာဟုဥက္ကဋ္ဌပြောသလိုပါပဲပို့ပြီးတော့မှအရေးကြီးလိမ့်မယ်ပို့ပြီးတော့မှအခရာကြလိမ့်မယ်လို့ကျွန်တော်ထင်မြင်ယူဆပါတယ်ဟုတ်ကဲ့ဆရာဆိုတော့ဒီပါတီတွေနောက်ပြီးတော့ဒီနိုင်ငံရေးသားသုံးသပ်သူတွေစသဖြင့်တောက်လျှောက်ပြောကြမှာညဉ့်ညာရေးကတော့အရေးကြီးတယ်ပေါ့ဆရာဒါပေမဲ့ပါတီတစ်ခုအနေနဲ့ကြတော့ကိုဆရာတို့မှဒီလက်ရှိကြုံတွေ့နေရတဲ့ညဉ့်ညာရေးပြဿနာကိုအဖြေတစ်ခုခုများရှိသလားဆရာမူဝါဒတစ်ခုခုများဆရာတို့မှကျွန်တော်ပါတီအနေနဲ့ချထားတာမျိုးများရှိသလားဆရာတို့ရဲ့မူဝါဒငင်းငင်းနဲ့ပတ်သက်တဲ့မူဝါဒကိုကြားချင်ပါတယ်ဆရာကျွန်တော်တို့ကဒီဒန်တူရေးဆိုတာထက်တာတူညီမြရေးပေါ့ဟို equality ကိုပို့ပြီးတော့မှကျွန်တော်တို့ကကျွန်တော်တို့အနေနဲ့ပို့ပြီးတော့မှယုံကြည်မှုရှိပါတယ်အဲဒီဟာကကျွန်တော်တို့ဒီတိုင်းသားတွေရဲ့အပေါ်မှာကျွန်တော်တို့ကဟိုကြီးနိုင်ငယ်ညင်းပုံစံမျိုးဟိုကြီးတယ်ငယ်တယ်မဟုတ်ပေါ့လေကျွန်တော်တို့အကုန်လုံးဟိုတာတူညီမြတာအကြောတာရင်သားမခွဲခြားပဲနဲ့ဒီ sharing တွေအကုန်လုံးကတာတူညီမြ free and fair ဖြစ်မယ်ဆိုရင်တော့ငင်းချမ်းနဲ့မူဝါဒတီဆောက်စရာမလိုလိုပဲနဲ့လိုလိုထွန်းပေါက်နေမယ့်အရာဒါဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ၄စခွန်ပြင်လုံးဟိုကျွန်တော်တို့ရဲ့ဂတိကဝတ်တွေကျွန်တော်တို့ရဲ့တဘောတူစာချုပ်တွေအဲ့ဒါတွေကိုဒါတကယ်အမှန်တကယ်အကောင့်ထဲပေါ်ခဲ့မယ်ဆိုရင်တော့ငင်းချမ်းမယ်လို့ကျွန်တော်တို့ကတော့အဲ့လိုယုံကြည်ပါတယ်ဗျဟုတ်ကဲ့ဗျကျွန်တော်ဒီဒီဘိတ်မစခင်မှာနိုင်ငံရေးပါတီတွေရဲ့ယူကောက်ပွဲကျင်းပဇာတ်လမ်းတွေကိုလေ့လာခဲ့ပါတယ်အဲ့ဒီထဲမှာဒီငင်းငင်းရေးနဲ့ပတ်သက်လို့အကျယ်တဝင့်ပေါ့လေအဲပြောကြတဲ့အဲပါတီကမတွေ့ရတဲ့လောက်ပါပဲဒီထဲမှာကျွန်တော်ထောက်ပြခြင်းနဲ့ဒီ SND ပါတီရဲ့အခန်း3နိုင်ငံပေါ့လေ Nation ဆိုတဲ့အခန်းထဲမှာပါတဲ့အချက်တစ်ချက်ကိုကျွန်တော်ပြောပြခြင်းပါတယ်ဗျအဲ့ဒီမှာအယတားပြည်သူကဥဆောင်အုပ်ချုပ်မှုကိုလက်ခံယုံကြည်တဲ့ဝါဒကို SND အနေနဲ့သူတို့ယုံကြည်ရလို့ဆိုပါတယ် Civil supremacy ကိုသူတို့ယုံကြည်လို့ဆိုပါတယ်ဆိုတော့ရှမ်းပြည်နယ်ကချင်ပြည်နယ်ရခိုင်ပြည်နယ်စတဲ့နေရာဒေသတွေမှာတိုက်ပွဲဖြစ်တဲ့နေရာတွေမှာပါတကယ်အယက်သားအုပ်ချုပ်မှုမရောက်နိုင်ဘဲနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကပဲသူတို့လွှမ်းမိုးချုပ်ကိုင်နေတဲ့နေရာတွေအများကြီးရှိပါတယ်ဒီနေရာတွေကိုအယက်သားအုပ်ချုပ်မှုမလုပ်နိုင်သလိုဟိုအယက်သားတွေရဲ့ဥပဒေလည်းမတက်ရောက်နိုင်ပါဘူးဆိုတော့ဒီတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေလွှမ်းမိုးမှုရှိတဲ့နေရာတွေကိုဒီရွေးကောက်ခံဖြစ်လာမယ့်အမှတ်တွေကဒီအရသာအုပ်ချုပ်မှုပြန်ရအောင်ဘလို့လုပ်မလဲဆိုရင်မိကုံးကရှိနေပါတယ်ကျွန်တော်ကိုမော်ထွန်းအောင်ကိုမေးချင်ပါတယ်ဗျဆိုတော့ပါတီအနေနဲ့အထူးသဖြင့်မူဆယ်မှာကျွန်တော်တို့2016 2019စသဖြင့်ဒီနေ့ထိတိုက်ပွဲတွေလည်းရှိနေတုန်းပဲကြိုကြကြိုကြဘုံပေါက်ကွဲမှုတွေလည်းဖြစ်နေသေးပဲဆိုတော့တချို့နေရာတွေမှာဆိုရင်ဒီအရသာအုပ်ချုပ်ရေးကအခုချိန်ထိမရောက်နိုင်ဘူးဆိုတော့ဒီဟာကိုဘလို့ဒီလုပ်မလဲဒီအတွက် SND မှာမူဝါဒများရှိသလားခင်ဗျအဲကိုမော်ထွန်းအောင်ဖြေပေးပါဗျဟုတ်ကဲ့ပါကျွန်တော်တို့ငင်းချိုင်းရင်းနဲ့ပတ်သက်ပြီးရောပေါ့နော်ကျွန်တော်တို့ပြောရတဲ့အတိုင်းပဲကျွန်တော်တို့ပါတီအနေနဲ့လက္ခဏာရောကျွန်တော်တို့ဒီရာရောအဖြစ်ပေါ့နော်တိုင်းဒါပါတီလက္ခဏာရောကျွန်တော်တို့ငင်းချိုင်းရေးရဖို့ကကျွန်တော်တို့ဖက်ဒရယ်ပုံစံပေါ့နော်ဖက်ဒရယ်ပုံစံရင်သွားနိုင်တဲ့ကတိကိုတွေကျွန်တော်တို့ချိနိုင်တဲ့အနေအထားမျိုးဖြစ်မှအရင်ဖြစ်မယ်ပေါ့နော်တချို့ကကြတော့ကျွန်တော်တို့အငင်းချိုင်းရေးရမှဖက်ဒရယ်ရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့အဲ့လိုမျိုးစားဘူးအဲဖက်ဒရယ်ကိုရောက်အောင်သွားနိုင်တဲ့အခင်းချင်းတွေကျွန်တော်တို့လုပ်နိုင်တယ်လေရင်းချိုင်းရင်းနဲ့နီးလေလေပေါ့နော်ခုနကပြောသလိုမျိုးကျွန်တော်တို့မြန်မာနိုင်ငံမှာက contested area တွေအများကြီးရှိပါတယ်ဥပမာကျွန်တော်တို့တိုင်းဒါလက်နက်ကင်တွေအဲရှိတဲ့အုပ်စိုးတဲ့ဒေသတွေမှာဆိုရင်လည်းသူ့ရဲ့အဲဒီပညာရေးနောက်သူ့ရဲ့ကျန်းမာရေးနဲ့ဆိုင်ပြီးတော့ပေါ့နော်ဝန်ဆောင်မှုပေးနေတဲ့အဖွဲ့တွေရှိပါတယ်ကျွန်တော်တို့အဲဟိုကျန်းမာရေးနဲ့ဆိုရင်လည်းဒီ ethnic health organization ဆိုပြီးတော့ဟိုတောင်မှကျွန်တော်တို့အဲတွေ့မြင်နေရမှာဖြစ်ပါတယ်ကျွန်တော်တို့ကရင်ဒီကရင်ပေါ့နော်အဲဒီကရင်ပြည်နယ်မှာရှိတဲ့နယ်စပ်ကျွန်တော်တို့ရှမ်းနယ်စပ်နောက်ကချင်နယ်စပ်ဒီမှာလည်းဒီလိုတိုင်းဒါအဲဒီအဖွဲ့အစည်းတွေကနေပြီးတော့လှုပ်ဆောင်နေတဲ့ဒီကျမကြီးပညာရေးရှိပါတယ်ဆိုတော့အခါကျတော့ကျွန်တော်တို့ဒီအဲနိုင်ငံတော်ပေါ့နော်ကျွန်တော်တို့လက်ရှိဒီနိုင်ငံတော်ကတော့ကျွန်တော်တို့မျှော်မှန်းထားတဲ့
နိုင်ငံတော်ပုံစံတော့လုံးဝတော့မပေါက်သေးဘူးပေါ့နော်အဲဒီကတော့အားလုံးသိပါတယ်ဒါပေမဲ့ဒီအထက်မှာကျွန်တော်တို့ဘာတွေပေါက်ဆက်ညှိနှိုင်းလို့လုပ်လို့ရနိုင်မလဲဆိုရင်တော့ကျွန်တော်ကတော့ဒီခုနဒီကျမရေးနဲ့ပညာရေးပိုင်းမှာတော့ကျွန်တော်တို့အဲပေါက်ဆက်လို့ရနိုင်တယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ဘယ်သူမှပေါ့နော်မိမိရဲ့ကလေးမကြမ်းမှဖြစ်ပြီးတော့တော်တဲ့တောင်ထဲမှာကျွန်တော်ဒုက္ခရောက်နေတာမျိုးကိုမြင်လို့လည်းမိဖမှုမရှိဘူးပေါ့နော်ဆိုရတဲ့အခါကျတော့ဒါကိုကျွန်တော်တို့ငင်းချမ်းရဲ့လက်နက်တစ်ခုအနေနဲ့ပေါ့နော်ဥပောင်းပြီးတော့ကျွန်တော်တို့လုပ်လို့ရပါတယ်ကျွန်တော်တို့သိပါတယ်ကျွန်တော်တို့တချို့နေရာတွေမှာဆိုရင်အစိုးရရဲ့တခြားအုပ်ချုပ်ရေးအဲဒီလက်တံနေတာမရောက်ရင်မရောက်ဘူးပေါ့နော်ကျွန်တော်တို့ဒီ midwife တို့အဲဒီပညာရေးရဆိုင်တဲ့ဟာတွေကိုတော့နှစ်ဖက်အဖွဲ့အစည်းလုံးကနေပြီးတော့အကူအညီဆောင်ရှောက်တဲ့ဒလိထုံးစံကျွန်တော်တို့စီမှာရှိပြီးသားပဲပေါ့နော်ဆိုတော့ကျွန်တော်တို့ငင်းချမ်းရေးတည်ဆောက်မယ်ဆိုရင်ဒီလိုမျိုးလက်တွဲလုပ်လို့ရတဲ့အဲကိစ္စရက်တွေကိုလည်းကျွန်တော်တို့ကခြံထားလို့မရပါဘူးအခုဆိုရင်လည်းကျွန်တော်တို့ကျမကြီးဝန်ကြီးဌာနအနေနဲ့တို့တရားဝင်နှီးပါဘူးပေါ့နော်ဒီ ethnic health organization အနေနဲ့အတူလက်တွဲလှုပ်ဆောင်ရမယ်ဆိုတဲ့ဟာကိုကျွန်တော်တို့ covid-19 မှာလည်းကျွန်တော်တို့ပြသပြီးသွားပြီနောက်ကျွန်တော်တို့ဒီအသက်၅နှစ်အောက်ပေါ့နော်ကလေးငယ်တွေကောက်ွယ်ဆေးထိုးတဲ့ကိစ္စတွေမှာလည်းပေါင်းဆောင်ရမှုတွေရှိတယ်ဆိုတော့ဒီလိုမျိုးရှေ့မှာလည်းဒီနမူနာကောင်းကြီးရှိရဆိုတော့ဒါတွေလှုပ်ဖြစ်တယ်ဆိုရင်ဒီလိုမျိုးတွေကနေတစ်ဆင့်ပေါ့နော်ကျွန်တော်တို့ပို့ပြီးတော့အဲဒီနားလည်မှုရှိနိုင်တဲ့ဟာပေါ့နော် data ခံပြည်သူတွေအကျိုးရှိနိုင်တဲ့လုပ်ရက်တွေကိုကျွန်တော်တို့ကဘာလို့ပူပေါင်းဆောင်ရွက်နိုင်မှာလဲပေါ့နော်အဲဆိုလိုတဲ့သဘောကဒါမျိုးလေးတွေကိုလည်းကျွန်တော်တို့စလုပ်လို့ရတယ်ပေါ့နော်ငြိမ်းချမ်းရေးမူဝါဒနောက်တစ်ခုကကျတော့အယက်တာကကွယ်ရေးမူဝါဒဒါကတော့ကျွန်တော်တို့ဒီဘယ်လက်နက်ကင်လို့ဆိုကျွန်တော်တို့ဒီအဲဒီအယက်တာတွေကိုပေါ့နော်ရန်တမှန်တမ်းပြစ်တဲ့ဥစ္စာမျိုးကတော့ကျွန်တော်တို့ကဘာမှလည်းလက်မခံပါဘူးကျွန်တော်တို့ဒီမြန်မာနိုင်ငံမှာလည်းဒါလက်တစ်မခံတဲ့မအောင်ယဉ်ကျေးတဲ့လူအဖွဲ့အစည်းမှာဒါမျိုးလက်ခံလို့မရပါဘူး။ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဘုံမူဝါဒကြီးချလို့ရတာပဲပေါ့နော်။တကယ်လို့တဲ့လူကိုကျွန်တော်တို့ GMC ကနေတဆင့်ဒီလိုမျိုးမူဝါဒပေါ်ထုတ်တာမျိုးနောက်ပြီးတော့နိုင်ငံတော်အဆင့်အနေနဲ့ကျွန်တော်တို့အဲဒီကျွန်တော်တို့ UN မှာ convention တွေရှိပါတယ်ပေါ့နော်။အဲတဘောတူလက်မှတ်ထိုးရတဲ့ဟာ။ဥပမာအယက်သားတွေကိုနှိပ်စက်ညှဉ်းပန်းမှုမပြုရဆိုတဲ့ဒီနိုင်ငံတော်အဆင့်ကနေပြီးတော့ပါဝင်လက်မှတ်ထိုးတဲ့ဟာမျိုးတွေကိုကျွန်တော်တို့လုပ်ရပါမယ်။အဲကျွန်တော်တို့ဒီအဲဒီ civil and political rights ပေါ့နော်အဲဒီနိုင်ငံသားအခွင့်အရေးအဲဒီနိုင်ငံရေးအခွင့်အရေးဆိုင်ရာတွေကိုလည်းကျွန်တော်တို့နိုင်ငံတော်အနေနဲ့လက်မှတ်ထိုးရပါမယ်။ဒါတွေကငြိမ်းချမ်းရေးကိုဥတည်စေတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်။ဒါတွေကကျွန်တော်တို့ SNLD အနေနဲ့ဟုတ်ကဲ့ပါ။လှုပ်ဆောင်သွားမယ့်အရာဖြစ်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျ။